င်းစနစ် Texas မှာပြောင်းဝင်ရတဲ့အပေါ်မှာတော့ဟိုဘယ်လိုပြောလဲအဓိကကတော့နံပါတ်1ကတော့ဒီတခြားစကားတွေနဲ့အတူတူရွေးခံရဖို့ပေါ့နော်အဲ့ချက်စင်ကုန်မှုရှိခဲ့ပါတယ်ဒါပေမဲ့အမွန်တို့ Mr. Burma ကိုရွေးဝါတကြောင်မလို့ပေါ့နော်အမွန်တို့အဲ့တစ်ချက်ကိုအမွန်တို့ကြောက်နေနိုင်ခဲ့ရပြီပေါ့အဲဆက်ပြီးတော့မှစင်ကုန်မှုဆိုလို့ရှိရင်တော့ဒီ project ကဘယ်လိုမျိုးမြေဖန်မဲ့အားပေးမလဲအဲ့အဲ့ဒီဘိုင်းလေးရှိပါတယ်အဲ့အတွက်လည်းအမွန်တို့အဲ welcome ပါအဲ့ပြီးတော့စိတ်လှုပ်ရှားနေပါတယ်ဒီစင်ကုန်မှာညီမပြစ်တတ်တယ်မဟုတ်ဘူးဒီအာရှရဲ့နိုင်ငံတကာပြစ်တတ်တွေပါပို့ပြီးတော့ကြည့်ဖို့အတွက်ခွင့်လန်းများသွားပြီဆိုတော့အဲမွန်နိုဘက်ကနေပြီးတော့နံပါတ်1ကတော့ညီမရုပ်ရှင်ကားတကားကိုပေါ့နော်အဲအားလုံးအားပေးဖို့အဲရှေ့တောင်ဝမ်းသာတယ်ပြီးလို့ရှိရင်ဟိုနောက်ထပ်နာမည်ဆက်ကားတွေမှာဘယ်လိုပြင်ဆင်သွားရမလဲဆိုတာတွေကိုလည်းအဲဘယ်လိုလဲအတွေ့အကြုံတွေအများကြီးပြီးတော့ feedback တွေလည်းရမယ်အချိန်လုံးမြင်ပါတယ်